တော်ရရှိမှာခင်ဗျဂရုဘပြောပြဖို့ရွေးချယ်ထားတဲ့အကြောင်းအရာတွေကတော့2029မှာဆံမြောက်ကစတင်လိုက်တဲ့စစ်စင်ကြီးဟာဘယ်အခြေအနေထိကြီးထွားလာနေပြီလဲအဲ့ဒီနောက်ပိုင်းမှာဘာတွေဖြစ်လာနိုင်လဲဆိုတာကိုတွန်းကျင်သူတွေသုံးသပ်ချက်တွေပဲဖြစ်ပါတယ်အဲ့ဥစွာပြောကျင်တဲ့အကြောင်းအရာကတော့အာရှတရဲ့စီးရင်နိုင်ငံရေးပြည်ပခါတဲ့အထူးကျွမ်းကျင်တဲ့အန်သနီဒေးဗစ်ရဲ့သုံးသပ်ချက်တွေဖြစ်ပါတယ် No good options for Myanmar's deadly wounded regimeဒီလူမျိုးပါဒဏ်ရာရနေတဲ့မြန်မာစစ်ကောင်စီရွေးစရာလမ်းကောင်းမရှိတော့ဘူးဆိုတဲ့ခေါင်းစဉ်နဲ့ Asia Times မှာသုံးသပ်ထားတာဖြစ်ပါတယ်။တို့ရဲ့ပြင်းထန်တဲ့ထိုးနှက်မှုကိုထိတိယယောက်တုံ့ပြန်နိုင်ဖို့အတွက်မြန်မာစစ်တပ်မှာလူအင်အားစိတ်ဓာတ်သုံးမဟုတ်ခေါင်းဆောင်မှုမရှိတော့ဘူးလို့သုံးသပ်ထားတာဖြစ်ပါတယ်။မြန်မာစစ်တပ်ဟာရှမ်းမြောက်မှာညီနောင်မဟာမိတ်တို့အပေါ်အဆက်ရက်စရာရှုံ့နှိမ့်နေရင်ဆိုင်ခဲ့ရတယ်။ဒုတိယကမ္ဘာစစ်ရဲ့ပဲ့တင်သံ27ရာစုမြန်မာနိုင်ငံမှာရိုက်ခတ်နေစေဆိုရင်တော့ဒီချင်းတွေဟာအရေးနည်းကြီးဖြစ်တဲ့ဂျာမနီစစ်တပ်ရဲ့စီးဥစည်းချုပ်ကပျက်စီးနေတဲ့သူတို့မျိုးတော်ရဲ့မြေအောက်ခံကြုပ်တွေကတကယ်မရှိတော့တဲ့စစ်သားတွေကိုအမိန်ပေးနေတဲ့သဘောမျိုးထီမရောက်သေးဘူးလို့ဆိုရမှာဖြစ်ပေမဲ့ဒီဒီမှာနလမထူနိုင်အောင်ခံခဲ့ရပြီးတဲ့နှစ်ပတ်ကြာဂျာမနီနာဇီဌာနချုပ်မှာဖြစ်ပျက်နေတဲ့အခြေအနေနဲ့အခုမြန်မာနိုင်ငံနေပြည်တော်ရဲ့အခြေအနေတူညီနေတယ်လို့ဆိုထားပါဗျ။စစ်ရှုံးခါနေနာဇီတွေလိုနေပြည်တော်စစ်ရုံးကစစ်ဥစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်နဲ့သူရဲ့ဗိုလ်ချုပ်တွေဟာတွန်းလှန်ရေးအင်အားစုတွေရဲ့ထိုးစစ်ကိုအပြင်းထန်ရင်ဆိုင်နေရပြီလို့နှိုင်းယှဉ်ထားပါဗျ။ထိုးစစ်ရဲ့ပထမနှစ်ပတ်အတွင်းမှာပဲညီနောင်မဟာမိတ်တို့ဟာအရေးပါတဲ့ချင်းချွေဟော်နဲ့နမ်ခန်းလိုတရုတ်နယ်စပ်ကမြို့အများအပြားကိုလက်နက်ခရင်အများအပြားနဲ့အတူသိမ်းပိုက်နိုင်ခဲ့တယ်ဒါဝမြန်မာစစ်တပ်ဟာဘယ်လိုတုံ့ပြန်လာမယ်ဆိုတာမသိကြသေးပေမဲ့သိကြတာကတော့ဒုတိယဗိုလ်ချုပ်ကြီးမွန်းမြင့်ထွန်းကိုရာထူးကဖယ်ချပြီးတဲ့နောက်ပုံပြက်ပန်ပြက်ဖြစ်နေချိန်မှာထိထိရောက်ရောက်တုံ့ပြန်နိုင်ရေမရှိဘူးဆိုတာပဲဖြစ်ပါတဲ့။ဒါပေမဲ့မဟာဗျူဟာအနေနဲ့ပြောရမယ်ဆိုရင်မြန်မာစစ်ထနာချုပ်အဖို့ကြက်ပြန့်တဲ့ရွေးချယ်စရာနီလန်သုံးခုရှိတဲ့အနေနဲ့တစ်ခုမှသူတို့တိုက်ရိုက်လိုက်နာလှုပ်ဆောင်နိုင်စရာမရှိသလိုသူတို့ဆုံးနိုင်မဲ့အရေးအသွေးဖီသွားနိုင်ကြအကြောင်းလည်းမရှိဘူးလို့ဆိုထားပါတယ်။အဲ့ဒီလမ်းကြောင်းတွေမှာပထမတစ်ခုကတော့မန္တလေးနဲ့မူဆယ်ကုန်းသွယ်ရေးလမ်းကြောင်းပြန်လည်စိမ့်ပိုက်နိုင်ရေးအတွက်တံပြန်ထိုးစစ်ကြီးဆင်နွှဲရေးဒုတိယတစ်ခုကတော့အရှိမြောက်တိုင်းစစ်ထနာချုပ်လာရှုမှာအခြေချပြီးအထင်ဆွဲခုခံရေးနဲ့တတိယတစ်ခုကတော့ရှမ်းမြောက်ကတပ်တွေကိုဆုတ်လာပြီးမန္တလေးနဲ့နေပြည်တော်တို့မှာအခိုင်အမာခံတပ်တည်ဆောက်ခုခံရေးတို့ပဲဖြစ်တယ်လို့ဆိုထားပါတယ်။ဒီနီလန်သုံးခုမှာအသာချက်အာဏာချက်တွေရှိတယ်။မန္တလေးရဲ့အပေါ်စီအနေထားမှာရှိနေတဲ့ပြင်ဦးလွင်ကိုတတ်ဆွဲပြီးလေတန်းနဲ့အမြောက်တပ်တို့ကိုနောက်ခံထားတုံ့ပြန်ထိုးစစ်ကြီးလုပ်မယ်ဆိုရင်တော့တရုတ်နဲ့ကုန်သွယ်ရေးလမ်းကြောင်းပြန်ပွင့်ကောင်းပြန်ပွင့်လာနိုင်တယ်။ဒါပေမဲ့တစ်ဖက်မှာလည်းအထိနာနိုင်ခြင်းအများကြီးရှိတယ်လို့ဆိုပါတယ်။တံပြန်ထိုးစစ်လမ်းကြောင်းဟာအန္တရာယ်များတဲ့လမ်းကြီးဖြစ်တယ် TNL တပ်ဖွဲ့ကအပေါ်စီရထားတယ်တပ်သားအင်အားအများအပြားလိုအပ်တဲ့အတွက်နေရာအနှံ့ပြန့်ကျဲပြီးအပြော့နေတဲ့မြန်မာစစ်တပ်အတွက်အခက်အခဲဖြစ်တယ်တိုက်ရိုက်ခိုက်ပြစ်ဝတဲ့ဗိုလ်ချုပ်ဆိုတာလည်းမရှိတော့ဘူးမြန်မာစစ်ဘျူရိုကရက်တွေဟာစစ်စင်ရေးစွန့်ရည်ပြစ်ဝတဲ့ဗိုလ်ချုပ်တွေမဟုတ်ဘူးလို့ဆိုထားပါတယ်တခါလာရှုမှာအထေချအားဖြစ်မယ်ဆိုရင်လည်းလေကြောင်းနဲ့အဖြစ်ရတာသိထရောက်မှုမရှိနိုင်ဘူးအသေးစားထိုးစစ်တွေပဲဆင်နွှဲလှုပ်ဆောင်ရမှာစတဲ့အာဏာချက်တွေရှိနေတယ်လို့ဆိုပါတယ်ဒါကြောင့်ဆုံးရှုံးသွားခဲ့တဲ့ကိုကံပတ်ဝန်းကျင်ဒေသကိုပြန်လည်သိမ်းပိုက်နိုင်ခြင်းမရှိဘူးလို့ပြောထားပါတယ်ဒါအပြင်လာရှိုးဒီသာလျှင်အဝိုင်းခံလာရပြီးဟိုဗီယက်နမ်စစ်ပွဲတုန်းကဒေဗင်ဖူးလိုဖြစ်သွားနိုင်တယ်လို့လည်းသူတန့်ရှင်းပြောပြထားပါတယ်တောင်ဆုံအနေနဲ့ပြည်ဦးလွင်ကိုအခြေစိုက်ပြီးမန္တလေးနေပြည်တော်စတဲ့နေရာတွေကိုအခိုင်အမာကာကွယ်မယ်ဆိုတာဟာလည်းပဲဘူခါစခန်းတွေကိုပြန်ဆုတ်လာရမှာဖြစ်တဲ့အတွက်စစ်သားတွေရဲ့စိတ်ဓာတ်ကိုပြပြကြဆင်းစီနိုင်တယ်လို့ဆိုပါတယ်။လက်တွေ့အဖြစ်လဲတန်တွင်အရှိဘကန်ချန်ပီယံနယ်မြေကို UWSA ဝတ်တပ်ဖွဲ့စီစွန့်ထုတ်လိုက်ရတယ်လို့ပဲဖြစ်နေပါတယ်။မြန်မာစစ်ဗိုလ်ချုပ်တွေရဲ့ဘေးကျန်းနေကြအခက်အခဲကိုပုံမဆွရစေတာကတော့အခုတိုက်ပွဲတွေဟာရှမ်းမြောက်တနေရာထဲမှာကွက်ဖြစ်နေတာမဟုတ်ဘဲရခိုင်မှာ AA ၊ကယားမှာ KNDF ၊ Karini ၊ရစကိုင်း၊ကချင်စားတဲ့ဒေသအနှံ့မှာပါတော်လှန်ရေးအင်အားစုတွေကတပြိုင်တည်းထဲထိုးနှက်တိုက်ခိုက်နေကြတာဖြစ်တယ်။ဒါကြောင့်သူခေါ် reasonable to expect မျှော်လင့်နိုင်စရာအလားအလာဘာတွေရှိသလဲဆိုရင်
ကိုကျော်မူကြီးမရောက်နိုင်ပြီဆိုတော့ကောင်းဓမ္မမဟုတ်ဘူးဖြစ်နိုင်ကြီးကတော့သူထွက်သွားပြီးတဲ့နောက်မှာနေပြီးတော့အနေနဲ့အဖြစ်ရဆဲပြီးစိစက်ရေးအဆူပြူလာနိုင်တာပဲဖြစ်တယ်။သို့ပေမဲ့အလံဖြူထောင်ပြီးအကျွင်းမဲ့လက်နက်ချတာတော့မဟုတ်နိုင်ဘူးလို့စီရေးပฏิပက္ခဆိုင်ရာအထူးကြွန့်ကျင်သူအန်ဒရီဒေးဗစ်ကသုံးသပ်ထားပါရယ်။အဲတစ်ချိန်တည်းမှာပဲဒီလိုကန့်လန့်လာတာကိုအခုအချိန်ကြီးတကွဲတရားစီဖြစ်နေတဲ့အတိုက်ခံတွေအနေနဲ့ဘယ်လိုတွန့်ပြန်ကြမလဲဆိုတာဟာပฏิပက္ခလုံးမြန်မာနိုင်ငံအတွက်စိတ်ကိုအရေးကြီးလိမ့်မယ်လို့လည်းအန်သနီဒေးဗစ်ကပြောထားပါရယ်ခင်ဗျာ။The how Myanmar's resistance could topple its military government for good. See, so yeah, Myanmar don't have any power, but no future time less for a guns in it. Alan Lone's share thung that jet go fox.com got to know pure yellow. The town is set the other thing that see, so yeah, future time go la la gondia pin nine jehu. You know, Mohammed do a certain like you chit. အောင်မြင်မဲ့ဆွေရင်တော့သမိုင်းတလျှောက်စစ်တပ်နဲ့အာဏာရှင်ကြီးစွလာခဲ့တဲ့မြန်မာနိုင်ငံမှာပုံမှန်ဒီမိုကရေစီထွန်းအားရေးအတွက်အခြေခံကောင်းဖြစ်လာနိုင်တယ်။အရက်ဖက်အဖွဲ့အစည်းတွေပါဝင်မှုမြင့်မားလာနိုင်တယ်။ဒါဟာစိတ်အရေးကြီးတယ်လို့ဆိုထားပါရယ်။ဒါပေမဲ့အခုအချိန်ကြီးတော့အောင်မြင်မဲ့ဆိုတာအမခံချက်မပင်းနိုင်သေးဘူး။တိုက်ပွဲတွေကခက်ခဲနိုင်တယ်လို့လည်းဆိုထားပါရယ်။လက်နက်ချီပြီးကြိုတင်စီစဉ်ခဲ့အောင်စီရင်ညီနောင်သုံးဖွဲ့ရဲ့တဆင်းနဆက်ခုနဲ့ထိုးစင်မှာပူပေါင်းဆောင်ရွက်မှုကအထင်ကြီးလောက်တယ်။တခြားသောတိုင်းရင်းသားလက်နက်ကိုင်အင်အားစုတွေနဲ့ NUG ကိုဝန်ရံဖွဲ့စည်းထားတဲ့ညီနောင် PDF တွေလည်းပူပေါင်းပါဝင်လာတာတွေ့ရတယ်။ဒါဟာစစ်တပ်စံကျင်ရေးမှာပုံစံသင့်တဲ့ကဏ္ဍသစ်ဖြစ်တယ်လို့ကျွမ်းကျင်သူတွေကကိုးကားပြီးဖော်ပြထားပါတယ်။စစ်တပ်ဟာအစလုံးက divide and rule လို့ခေါ်တဲ့သွေးခွဲအုပ်ချုပ်ရေးစနစ်ကိုသုံးပြီးလက်နက်ကိုင်အင်အားစုတွေအချင်းချင်းဆက်ရှုခဲ့ပေမဲ့2021ကစပြီးစစ်တပ်ရဲ့ဗမာနဲ့တိုင်းရင်းသားစုပြီးမခွဲခြားပဲရဲရဲဆက်ဆက်သက်ဖြတ်လာမှုတွေကြောင့်အလုံးကြီးညှို့သွားရတယ်။အဲဒီတိုင်းရင်းသားအင်အားစုတွေနဲ့ NUG တို့အကြမ်းလည်းပူးပေါင်းဆောင်ရွက်မှုတွေရှိလာတယ်လို့ဆိုပါတယ်။ဒေါ်လာရေးအင်အားစုတွေဘက်ကနောက်အောင်မြင်မှုအခြေအနေတစ်ခုကတော့စစ်ကောင်စီရဲ့စစ်တပ်မှာစိတ်ကြပြပြနေတာပဲဖြစ်တယ်။အပြောက်တန်းတဲ့လေတပ်အင်အားသလုံးပေမဲ့ထိထိရောက်ရောက်ခုခံကာကွယ်နိုင်ဖို့စစ်ဒီအင်အားမရှိတော့ဘူးလက်တုံးပြန်ရေးဗျူဟာ reprisal strategy နဲ့လက်ဆိုင်ချေးဗျူဟာ punishment strategy တို့ကိုသုံးပြီးအရသားတွေကိုပါပြစ်ခတ်သတ်ဖြတ်လာနေတယ်ဒီအတွက်တော့မှစိတ်မစွမ်းဆောင်တိုင်းဖြစ်နေတယ်လို့ Wilson Center ကအရှိတော်အရှာအကြီးအကျယ်သူတွေဒီ Lucas Myers Group ကိုကပြီးတော့ဖော်ပြပါတယ်တစ်ချိန်တည်းမှာပဲအခုဒေါ်လာရေးဟာနိုင်ငံရေးဘက်မှလည်းအပြောင်းအလဲကိုဥတီလာနေတယ်ရခိုင်စစ်အစိုးရတွေနဲ့ဒေါန်ဆန်စကြီးအစိုးရနဲ့မတူတော့ပဲအစိုးရအဖွဲ့ထဲမှာတိုင်းရင်းသားတွေရဲ့ကြည်ကြည်ပြန့်ပြန့်ပါဝင်မှုကိုဥတီလာနေတယ်။ NUG အနေနဲ့ဒါကိုထိထိရောက်ရောက်အကောင့်တွေဖော်ဖို့လိုအပ်တယ်လို့လည်းရေးပါရယ်။ဒါ့အပြင်တိုင်းရင်းသားအင်အားစုအများစုအကြမ်းမှာအော်တိုနိုမီကိုပိုင်အုပ်ချုပ်ရေးဆိုတာအဓိကတောင်းဆိုနေကြတာကြားရယ်။ဖက်ဒရယ်ပြည်ထောင်စုကို NUG နဲ့အနောက်တိုင်းထောက်ခံသူအများစုပြောနေသလိုအပေါ်ကချမှတ်ပေးတဲ့ပုံစံမျိုးtop down ပုံစံမျိုးမလိုချင်ပဲ from the ground up အောက်ခြေရသဘောထားနဲ့ထူထောင်လိုကြတယ်လို့လည်းဖော်ပြထားပါတယ်စစ်တပ်ကြီးစိုးမှုကိုတက်ဖြည့်ရင်းမှာရဖက်အဖွဲ့အစည်းတွေပိတ်အရေးကြီးတယ်တော်လှန်ရေးအောင်မြင်ဖို့အတွက်ရဖက်အဖွဲ့အစည်းတွေကအထောက်ပံ့ဖြစ်တဲ့အပြင်တော်လှန်ရေးဒေဝင်ဖြစ်မှုကိုပြသရလဲရောက်တယ်လို့ဆိုထားပါတယ်ဒါပေမဲ့အနာဂတ်ခီးကတော့မနည်းသေးဘူးစစ်တပ်အရေးတန်နိုင်ကြီးဆုံးယုတ်နေပါသွားသည်သုတိတိုင်အောင်တိုင်းပြည်တစ်ခုလုံးကိုထိန်းချုပ်နိုင်ရတဲ့အတွက်သွေးထွက်သံယိုတိုက်ပွဲတွေဆက်ရလိမ့်မယ်။ဒါတွေပြီးသွားရင်တောင်တိုင်းပြည်ပြန်လည်ထူထောင်ရေးနဲ့နိုင်ငံရေးရလုပ်စရာတွေကိုကြိုးပမ်းလုပ်ကင်ကြရလိမ့်မယ်ဖြစ်တယ်လို့ Alan Lone သုံးသပ်ချက်ကိုတင်ပြလိုက်ရပါတယ်ခင်ဗျာ။ဂရုဘတ်အတွက်ကတော့ဒါပဲဖြစ်ပါတယ်ခင်ဗျာ။နောက်တစ်ပတ်မှာဘယ်လိုများသုံးသပ်လာကြအောင်လဲဆိုတာကိုကျွန်တော်စောင့်မျှော်လိုက်ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။